အားလုံးပဲမင်္ဂလာပါအာကျွန်တော်ဒီနေ့မော်လမြိုင်ကနေပြီးတော့ဒီဘလူးကျွန်းဘက်ကိုသွားပြတယ်ဗောလေတကယ်ချင်းတယောက်နဲ့သွားပြတယ်အဲ့ဒီမှာကျွန်တော်ဒီမူရကန်ဘုရားကျောင်းတခုတွေ့တယ်ဗောပထမလေးတော့ဦးနေပြီးဗောလေဘုရားကျောင်းကရှေးအောင်ဘုရားကျောင်းဗောလေဆောက်ခဲ့တဲ့ပုံစံလေးရောအထဲမှာရှိတဲ့ပစ္စည်းတွေအစားဗောအတိတကားတွေဘာတွေအစားဗောလေအာလုံးဝရှေးအောင်ဘုရားကျောင်းဗောအဲဘုရားကျောင်းဘေးမ
တယ်ဗောလေငါတို့ဒီဘုရားကျောင်းမှာကျွန်တော်တွေ့ခဲ့တာလေးဗောအလုံငွေကောက်ထားလေးတွေတွေ့တယ်ပြီးတော့ပြန်ပြုပြင်ဖို့အတွက်ဘုရားကျောင်းရဲ့ဒီဇိုင်းအစ်တစ်ကိုလည်းတို့အဲ့မှာချိတ်ပြထားတယ်ဗောကျွန်တော်သွားတဲ့အချိန်မှာတွေ့ခဲ့တယ်ဗောဒီဘေးမှာလည်းဒီလိုမျိုးအဆောက်အဦပြက်တွေတော့တွေ့မိတယ်ဗောလေဘုရားကျောင်းတမန်တော်ကျွန်တော်အသေးစိတ်မသိကြရဘူးဗောဘာဖြစ်လို့ဆိုတော့ဒီမိုင်းမှာလူမတွေ့ခဲ့ဘူးအဲ့တော့ဒီဘုရားကျောင်းရဲ့တမန်အသေးစိတ်ကိုတော့ကျွန်တော်ပြန်ပြီးတော့အဆုံးစမ်းပြီးတော့ကျွန်တော်အသေးစိတ်ပြန်ပြီးတော့တင်ပြပါမယ်ကျေးဇူးပါ